องซันซูจิกาอมโยต้าทีมงโกเลียอภิเผยเจ้าฮา2012จาเปียยวยกอกปวยวนเกเซงกาเตียอุบริซูโมเยปีรวยญัญญายีเนဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးစတဲ့လုပ်ငန်းစဉ်တွေနဲ့ဝင်ခဲ့တာဖြစ်ကြောင်းရှင်းပြခဲ့ပါတယ်။ဒီနေ့အဓိကထားပြောသွားတဲ့အထက်မှာအမျိုးသားညီညွတ်ရေးနဲ့တပ်မတော်ဟာအတိုင်းပြည်ရဲ့အခြေခံဖြစ်ရမယ်ဆိုတဲ့အချက်လဲပါဝင်ပါတယ်။ကိုနဲ့ဆိုင်တဲ့တာဝန်ကိုသာထမ်းဆောင်ကြမယ်ဆိုရင်မြန်မာနိုင်ငံဟာမူးချမလွဲတိုးတက်မှာဖြစ်တယ်လို့လည်းအခုလိုပြောကြားခဲ့ပါတယ်။နိုင်ငံတနိုင်ငံမှာလူတိုင်းဟာကိုနဲ့သင့်တော်တဲ့တာဝန်ပဲကိုတည်တည်ချာချာထမ်းဆောင်သွားမယ်ဆိုရင်ကျမတို့နိုင်ငံဟာမူးချမလွဲတိုးတက်မှာကိုယ်ရမဆိုင်တဲ့ကိစ္စတွေကိုမကြောက်ကျင်တဲ့ကိစ္စတွေကိုကောင်းအောင်နားမလည်တဲ့ကိစ္စတွေဝင်ပြီးတော့နေရာယူပြီးတော့ဒီကိစ္စတွေကိုကန့်ထားမယ်ဆိုရင်တော့ကျမတို့နိုင်ငံအများကြီးနားပါလိမ့်မယ်ဒါအပြင်ပြည်သူတွေဟာတပ်မတော်ရဲ့အခြေခံမဖြစ်စေရဘူးတပ်မတော်ဟာပြည်သူရဲ့အခြေခံဖြစ်ရမယ်လို့လည်းထည့်သွင်းပြောကြားသွားပါတယ်ပြည်သူတွေဟာတပ်မတော်ရဲ့အခြေခံမဖြစ်ရဘူးတဲ့တပ်မတော်ဟာနိုင်ငံရဲ့အခြေခံဖြစ်ရမယ်ဆိုပြောလို့ဒီကိစ္စပါပြီလို့ရှိရင်နိုင်ငံရဲ့အခြေခံဖြစ်နေနေတဲ့တပ်မတော်ကဘယ်လောက်ဂုဏ်သိက္ခာရှိတယ်အဲ့ဒီလိုဂုဏ်သိက္ခာမျိုးနဲ့ဘာမှရှင်နိုင်ပါလဲဘယ်ပြာသူအာနာရှင်နိုင်ပါလဲလို့ကျွန်မမေးချင်ပါတယ်ဒီနေ့တက်ရောက်လာတဲ့ပြည်သက်တွေကမိကုန်းခဏခုလောက်ကိုပြန်လည်ဖြစ်ဆိုခဲ့ပါတယ်။ဒေါ်ဆန်းစုကြည်သမရဖြစ်ခွင့်ကိုကတ်သက်ထားတဲ့ပုံမှန်59စာလုံးနဲ့ပတ်သက်ပြီးတက်ရောက်လာသူတူကလက်မခံနိုင်ကြောင်းပြောရမှာဒေါ်ဆန်းစုကြည်ကအခုလိုပြန်လည်ပြောကြားခဲ့ပါတယ်။ဒီမှာတော့59စာလုံးကိုမပြင်းပါဘူးလို့တချို့အစုအဖွဲ့များပုံကိုများဟာပြက်ပြက်သားသားတတ်တိရှိရှိနဲ့မမှန်မကန်မပြောသေးဘူးလို့သူတို့ကမှန်မှန်ကန်ကန်နဲ့လုံးဖို့အလားအလာရှိတယ်လို့ကျွန်တော်တို့စောက်ပြီးတော့ကြည့်ပါမယ်တကယ်လို့ဖြစ်တဲ့အတွက်ကျွန်တော်တို့ကြည့်ပြီးတော့လုပ်အောင်ပါဒါအပြင်ပြည်သက်တူကအာနာကိုအတင်းရယူခဲ့တာတွေနဲ့ပတ်သက်ပြီးမေးမြန်းရမှာတော့ဒေါ်ဆန်းစုကြည်ကတိုင်းပြည်ရဲ့အာနာဟာအခြေခံပြည်သူလူထုဖြစ်ကြောင်းပြည်သူတွေပေးမအာနာဆိုတာရတာဖြစ်ကြောင်းလည်းအခုလိုပြောပါလေ။ဒီလိုက်ရမှာမတရားဖြစ်အာနာရယူနိုင်အောင်လို့အခြေအနေကိုပေးတာဟာနောက်ဆုံးကျတော့ပြည်သူလူထုရဲ့လက်ထဲမှာပဲရှိတယ်။ပြည်သူလူထုတွေနဲ့ငါတို့ဒီလိုအခြေအနေမပေးဘူးဆိုတော့လက်စိတ်ကနေဖတ်ထားလို့ရှိရင်ဘယ်လို့မှမတရားဖြစ်အာနာယူလို့မရပါဘူး။နောက်ပြီးတော့လေကျမတို့ကျမစိုးစိုးပြောသလိုပဲကျမတို့ကဒီလိုမဖြစ်လို့ရှိရင်ဘယ်နဲ့လုပ်မလဲဆိုတော့ဘယ်တော့မှမစဉ်းစားဘူးဒီလာလာလုံးလို့မရနောက်တော့ရှိကဖောက်ပြီးတော့လုပ်မယ်လို့ပဲစဉ်းစားတယ်ပြည်သူတွေအနေနဲ့အခွင့်အရေးပိုင်းကိုတောင်းဆိုတတ်ရမှာဖြစ်သလိုတာဝန်ယူမှုနဲ့ပတ်သက်ပြီးတော့လည်းသိရမှာဖြစ်ကြောင်းပြောခဲ့ပါတယ်ကိုကိုကိုဘလောက်တောင်းဖို့ရှိတယ်ဆိုတာမမေ့ပါဘူးကိုမှအခွင့်အရေးတွေရှိတယ်အဲ့ဒီအခွင့်အရေးနဲ့ဒါမျိုးကိုမှတာဝန်တွေရှိတယ်တာဝန်ရှိတယ်ဆိုတာအင်တာမတ်သက်ခါရှိတဲ့ကိစ္စပါအခွင့်အရေးရှိတာဟာအင်အားတာဝန်ရှိတာဟာသိက္ခာသိက္ခာရှိတဲ့အင်အားမှာကျမတို့နိုင်ငံကိုကိုအကျိုးပြုနိုင်မယ်ဒါကြောင့်မလို့ကျမတို့ပြည်သူများဟာသိက္ခာရှိတဲ့အင်အားမွေးမြူကြပါလို့ကျမတို့တိုက်တွန်းရစေ